ညီမကြီးကွန်ပျူတာဈေးကွက်မှာ desktop ကွန်ပျူတာတွေရောင်းကကြနေပါတယ်ဒီသတင်းကိုတော့ဦးမျိုးစုံလင်းကပေးပို့ထားပါတယ်ခင်ဗျာကွန်ပျူစီသစ်စံနေတဲ့အတူအလွယ်တကူတယ်ဆောင်လို့ရတဲ့ tablet ဟာ desktop ကွန်ပျူတာတွေလိုအသုံးပြုနိုင်ပြီဖြစ်လို့ tablet တွေကိုလူတိုင်းမရှိမဖြစ်သုံးလာကြမယ်လို့ ID ဈေးကွက်ကျန်းကျင်သူတွေကသုံးသပ်ထားပါတယ် PC ဈေးကွက်ကတော့ပျောက်ကွယ်သွားမှာမဟုတ်ဘူးဒါပေမဲ့ PC သုံးနေတဲ့ user တစ်ဝက်လောက်က tablet ကအစားဝင်လာနိုင်တယ်အဓိကကျွန်တော်နောက်ပိုင်းကျွန်တော်မြင်ထားတာ tabletization ပေါ့လူတိုင်းရဲ့လက်ထဲမှာ tablet တစ်လုံးက office use တစ်ခုအနေနဲ့ရှိနေတယ်ဒါကကျွန်တော်2014မှာဖြစ်မဲ့အနေအထားမျိုးပေါ့ကျွန်တော်မျှော်မှန်းရတာပေါ့နေ့တည်ကူကာလာဈေးရောင်းပွဲတော်တွေရှိပြီမဲ့ ID ဈေးကွက်မှာ model အစ်တွေဇက်တိုက်လူလူထွက်ရှိလာလို့ထွက်ပြီးသားနောက်ဆုံး model တွေဈေးကျလာတယ်လို့ရန်ကုန်မြို့စိတ်ကန်းသာလန်းကကွန်ပျူတာရောင်းဆိုင်ရဲ့မန်နေဂျာတူကဆိုပါတယ်ဒီနှစ်ကုန်ပိုင်းလောက်မှာအထူးခြားပါဖြစ်လို့ဆို generation တွေပြောင်းနေဥပမာ laptop ဆိုလို့ရှိရင်လည်းတက်ပေါ့အရင်တက်ထွက်တာ fold ပြောင်းသွားတယ်ပေါ့နော်ဒါတိတိသာ changes တခုပေါ့အရင်တက်တွေလည်းတိတိသာဈေးဆင်းသွားတယ်ပေါ့ fold ထွက်လာတဲ့အတွက်နောက်အရင်ဥပမာ iPad ဆိုရင်လည်း fold ပြီးရင်အခု air ထွက်လာတယ်အဲ air ထွက်လာလို့ fold တွေဈေးဆင်းတယ်အဲအဲ့လိုမျိုးဒီတိတိသာတော့ဈေးတော့ဆင်းတယ်ဟိုပစ္စည်းအစ်စ်ထွက်လို့ပေါ့နော်ယာဒီအလိုက်ဈေးရောင်းပွဲတော်တွေအစ်စ်ဝင်ရောက်လာတဲ့ IDPC တွေကို promotion နဲ့ရောင်းတဲ့အကြောင်းဆိုင်တွေမှာဝယ်လို့ရမရှိတော့လို့နောက်ပိုင်းမှာဈေးလျှော့ပေးတဲ့ promotion ပွဲတွေမလုပ်ဖြစ်တော့ဘူးလို့လဲ ID ဈေးကွက်ကျွမ်းကျင်သူတွေကပြောခဲ့ပါတယ်ကျွန်တော်မျိုးစော်လင်းပါ